အားလုံးမင်္ဂလာပါအတုံးချကေတာသီအိုရီစီစဉ်ကနေအားလုံး stupid music ရဲ့ theory fan အားလုံးကိုကျေးဇူးပါတယ်ကျွန်တော်တို့ဒီတစ်ပတ်ဆက်သွားမယ်မုတ်ကတော့နံပါတ် 6 6ခုမြောက်မုတ်ဖြစ်တဲ့ Aeolian မုတ်ကိုသွားမှာဖြစ်ပါတယ်သူပါဆိုလို့ရှိရင် C scale မှာဆိုလို့ရှိရင် A နှုတ်စာနေပြီးတော့ A 노트북마사래 스케이트 두고 피대 너 D A 호비 아이로 두예 하모니 코드를 표지야 두가 솔루션 A minor 7 아 솔루션 두예 마이너 모드 두고 피대 minor 7 ဆိုလို့ရှိရင်သူ့ရဲ့ mode chord ဖြစ်တယ်ဒါပေမဲ့သူ့ရဲ့ color တုံးထည့်မယ်ဆိုလို့ရှိရင်ဒီ a minor 7 flat 6 ကဆိုလို့ရှိရင်သူ့ရဲ့တကယ် mode ဖြစ်တယ်เนาะဟုတ်ပြီနောက်တစ်ခါ a ပေါ်မှာရှိတဲ့ဒီ g7 chord ဆိုလို့ရှိရင်လည်းသူ့ရဲ့ color chord ကိုဖြစ်တယ်။နောက်ဒီ A bass ပေါ်မှာရှိတဲ့ဒီ D minor ကိုပါလဲသူ့ရဲ့ chord ကိုဖြစ်တယ်။နောက်တစ်ခါဒီ D minor 6 ကလည်းသူ့ရဲ့ A bass ပေါ်မှာရှိတဲ့သူ့ရဲ့ color chord ကိုဖြစ်တယ်။သူ့ရဲ့ တန်လျာဆိုလို့ရှိရင် set သူ့ရဲ့ mode vibe ကဆိုလို့ရှိရင် set 1 နဲ့ကြေကွဲမှု လွမ်းကိုကိုစားပြုပါတယ်သူကထွက်ပေါက်မရှိတဲ့လွမ်းတစ်ခုပါဟုတ်ပြီသူ့ရဲ့ riff တွေကိုကျွန်တော်တို့တီးကြည့်အောင်ခုဆိုလို့ရှိရင် Aeolian mode ရဲ့ riff ကိုတီးပြမယ်เนาะ riff 1 ကိုတီးအောင် 1 2 3 4 မဟုတ်ရဲ့ riff number 1 ဖြစ်ပါတယ်။ကဲ riff number 2 ကိုလည်းတွားကြည့်အောင် 1 2 3 4 ဒုတိယမြောက် riff grade number 2 ဖြစ်ပါတယ် Aeolian mode ရဲ့ riff တွေကိုတီးတဲ့အချိန်မှာရယ်ကိုယ်တိုင်တီးမယ်ဆိုရင်တော့ Aeolian mode ကိုယူမယ်ဆိုလို့ရှိရင်နောက်ခံ backing track က guitar chord ဆိုလို့ရှိရင်ရိုးရိုး A minor ဖြစ်ရမယ်အဲ့ဒါမှာသူ Aeolian mode ရဲ့ပြောချင်တဲ့ expression တွေ mode တွေကို ပေါ်လွှဲမှာဖြစ်ပါတယ်ကြောပြီးတော့ကျွန်တော်ခုနကကိုင်းပြတဲ့ဟာမျိုးတွေ chord တွေကိုသွားကိုင်မယ်ဆိုလို့ရှိရင် Aeolian mode ရဲ့အရသာပြတ်သွားမှာဖြစ်ပါတယ်ဒါပေမဲ့ဒီ chord တွေကဘာလို့ပို့ထားတာလဲလို့မေးလို့ရှိရင်ကျွန်တော်တို့ jazz တို့ blues တို့တော့ pop တချင်တွေเนาะခေတ်ပေါ်ပေါ်တချင်တချို့မှာကိုင်တဲ့အချိန်မှာ minor ဆိုလို့ရှိရင် blue minor ဖြစ်တယ်ဆိုတာကိုပြောချင်လို့ခဏလေး เนาะဒီခဏလေးသူ့ကိုကာလာတုံးလေးခဏထည့်လိုက်တာအဲ့ဒါမျိုးနေရာတွေပါပဲကျွန်တော်တို့သုံးတာဖြစ်တယ်အရန်ကာရောဒါကြီးကိုတောက်လျှောက်ကင်ထားတာမျိုးတွေပါကျွန်တော်တို့မသုံးပါဘူးအဲ့ဒါမျိုးမသုံးဘူးเนาะဒါဆိုရင်ဒါသူ့ရဲ့ဥစ္စာလေးနှစ်ခုကိုသုံးလိုက်တယ်ပြီးရင်ကျွန်တော်တို့ပြန်ဝင်လိုက်မယ်အဲ့ဒါမျိုးလေးတွေကျွန်တော်တို့တစ်ခါတည်းမှာသုံးပါတယ်ဘယ်နေရာမှာ ဒီလိုမုတ်တွေကိုသုံးတာတိတာလဲဆိုတော့ကြတော့เนาะကျွန်တော်တို့ဒီဆိုပြီးတော့အဲ့ဒါမျိုးတွေဒီမိုင်နာမုတ်ရဲ့ပုံစံတွေကိုဒါစင်းတဲ့ဝင်းလိုအမျိုးမှာခဏတစ်ဖြုတ်သုံးတာတွေကိုတွေ့ရပါလိမ့်မယ်เนาะ
เนาะอารมณ์น้าเลยตบบอกจําเลยสิ้นพี่มั้ยรู้ทีมาเลยอารมณ์สิ้นพี่จ้ะ